မန္တလေးမြို့ကလေးတဲ့တိုင်အင်ကြီးမှာဖျားနေကစားတင်ကုသိုလ်ပြုလုပ်ခဲ့တဲ့ဆိုရယ်တယောက်ဆောင်ပူဇာပြုခင်းတဲ့ပြည်ကထွန်းတို့ဇနီးမောင်နဲ့မင်္ဂလာပါပရိသတ်ကြီးစိုင်းမိုင်ဆိုပြီးပရိသတ်တွေကချစ်ခဲ့ကြရတဲ့ပူဇာပြုခင်းကတော့ဇလန်တွဲရီနဲ့အောင်မြင်ခဲ့တဲ့မင်းသမီးတစ်လက်ပဲဖြစ်ပါလေ ပူဇာပြုခင်ဟာအောင်မြင်မှုတစ်ခုကိုရရှိနေစေချိန်မှပဲလက်ထပ်သွားခဲ့ပြီးအနောက်ရှင်စီးပွားရေးလုပ်ငန်းရှင်အဖြစ်ကိုခက်ယူနေထိုင်နေတာလည်းဖြစ်ပါတယ်။အနုပညာလောက်ကိုမလုပ်တော့ပေမဲ့လည်းပရိသတ်တွေရဲ့ချစ်ခင်အားပေးမှုကိုရရှိနေစေဖြစ်တဲ့ပူဇာပြုခင်ကသူမရဲ့တနေ့တာလှူရှားနေထိုင်မှုတွေကိုအမြဲတမ်းခြားပြားလေးရှိတာလည်းတွေ့ရပါတယ်။ ဒီတစ်ခါမှာဆိုရင်လေပူဇာပြုခင်ကမန္တလေးမြို့မှာရှိတဲ့သူမရဲ့အင်ကြီးမှာဖျားနေကစားတဲ့ကုသိုလ်ပြုလုပ်ခဲ့တဲ့မတရားပုံရိပ်တွေကိုအခုလိုပဲမျှဝေလာခဲ့တာဖြစ်ပါတယ်။ပူဇာပြုခင်တို့ဇနီးမောင်နှံကတော့စီးပွားရှာတဲ့အခါမှာလေဒုတူပေါင်းဘက်လောက်ကိုင်းခဲ့ကြသလိုဘာသာရေးနဲ့ကုသိုလ်ရေးမှာလေတက်တက်ကြွကြွရှိကြတဲ့ဇနီးမောင်နှံနှစ်ယောက်ဖြစ်ကြပါတယ်။ပရိသတ်ရှင်အနေနဲ့စ